ကိုရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး၈ညီအကိုတို့ဖျားသခင်သည်မာကေဒေါနိပြည်၌ရှိသောအသင်းတော်များတို့အားပြုတော်မူသောဂျေစုတော်အကြောင်းကိုငါတို့သည်သင်တို့အားကြားပြောကြ၏ထိုအသင်းတော်တို့သည်ညင်းဆဲခြင်းအဖြစ်များစွာသောစုံစမ်းခြင်းကိုခံရတော်လဲအလွန်ကြီးသောဝမ်းမြောက်ခြင်းနှင့်ဩစာပြုံးတီသောဆင်းရဲခြင်းအကြောင်းသည်သူတို့၏စွန်ကြဲပေးကမ်းခြင်းစည်းစိမ်ကိုဖြစ်စေ၍ကျွယ်ဝပြည့်စုံ၏အကြောင်းမူကားသူတို့သည်တတ်နိုင်သမျှထက်မကအလိုအလျောက်စွန်ကြဲခြင်းသောစေတနာစိတ်ရှိကြသည်ဟုငါသည်တတ်သိခံ၏သူတို့အလှဒါနကိုငါတို့သည်ယူ၍သူတို့နှင့်ကူညီလျက်တန်ရှင်းသူတို့အားလှုပ်ကြွေးခြင်းအမှုကိုဆောင်ရွက်မိအကြောင်းသူတို့သည်တိုက်တွန်းသွေးဆောင်သောစကားများအားဖြင့်ငါတို့ကိုတောင်းပန်ကြ၏ထို့သောပြုကြသောငါတို့မျှော်လင့်သည့်အတိုင်းထက်မကပြု၍ဘုရားသခင်၏အလိုတော်နှင့်အညီရှေးဦးစွာသခင်ဘုရား၌၎င်းငါတို့၌၎င်းမိမိတို့ကိုမိမိတို့လှူကြ၏ထို့ကြောင့်တိတုသည်တင်တို့၌အူးပြုနှင့်တကယ်သို့ထိုအလှူကျေးဇူးကိုပြည့်စည်စေမည်အကြောင်းငါတို့သည်သူ့ကိုတောင်းပန်ကြ၏ထို့သောနှင့်အညီတင်တို့သည်ယုံကြည်ခြင်းတရားဟောခြင်းဉာဏ်ရှိခြင်းအမျိုးမျိုးသောတတိနှင့်ပြည့်စုံခြင်းငါတို့ကိုချစ်ချင်းမှစသောအလုံးစုံတို့နှင့်ကြွယ်ဝပြည့်စုံသည်ဖြစ်၍ထိုကျေးဇူးနှင့်လည်းကြွယ်ဝပြည့်စုံခြင်းဖြစ်စေသတည်းထိုသို့ဆိုသောပညာအားဖြင့်ငါဆိုသည်မဟုတ်အခြားသောသူတို့၏ကြိုးစားအားထုတ်ခြင်းကိုအစွဲပြု၍တင်တို့၏မေတ္တာသည်မှန်သည်မမှန်သည်ကိုစုံစမ်းသောအားဖြင့်ဆိုသတည်းအကြောင်းမူကားငါတို့သခင်ယေရှုခရစ်သည်စီးစိမ်ရှိတော်လဲဆင်းရဲတော်မူခြင်းအပြင်တင်တို့သည်စီးစိမ်ရှိစေခြင်းကတင်တို့အတွက်ကြောင့်ဆင်းရဲခြင်းကိုခံတော်မူသောဂျေစုတော်ကိုတင်တို့သိကြ၏ဤအမှု၌ငါသည်ကိုယ်သဘောကိုပြ၏မနစ်ကပင်အူးပြသည်မကစေတနာစိတ်နှင့်ပြည့်စုံသောတင်တို့သည်ဤအမှုကိုပြီးစီးစေလျင်သာ၍ကောင်းလိမ့်မည်တို့ဖြစ်၍အထက်ကစေတနာစိတ်ရှိသည်နှင့်အညီယခုတွင်သင်တို့သည်တတ်နိုင်သည့်အတိုင်းပြု၍ဤအမှုကိုပြည့်စည်စေကြလော့အကြောင်းမူကားစေတနာစိတ်သည်အသင်ရှိလျင်မတတ်နိုင်သောအမှုကိုမထောက်ဘဲတတ်နိုင်သောအမှုကိုထောက်၍နှစ်သက်တော်မူဘဲဖြစ်၏ဤအမှုအရာ၌အခြားသောသူတို့သည်ချမ်းသာရ၍သင်တို့သည်ဆင်းရဲစေခြင်းကငါအကြံရှိသည်မဟုတ်ညံ့များရသောသူမပိုနည်းနည်းရသောသူမလိုဘူးသောကျမ်းစကားနှင့်အညီမျှခြင်းတရားကိုထောက်၍ယခု၌တင်တို့၏စည်းစိမ်သည်သူတို့၏ဆင်းရဲကိုမဆသဖြင့်၎င်း။နောက်၌သူတို့၏စည်းစိမ်သည်တင်တို့၏ဆင်းရဲကိုမဆသဖြင့်၎င်း။အညီအမျှဖြစ်စေခြင်းကငါအကြံရှိ၏။ထို့သောတင်တို့၏အကျိုးကိုပြုစုခြင်းသောစေတနာစိတ်ကိုဖျားသခင်သည်တိတုအားလဲဘေတော်မူသောဂျေစုတော်ကြီးလာပြီ။ထို့သူသည်ငါတိုက်တွန်းသောစကားကိုနားထောင်သည်သာမကအလုံးစေတနာစိတ်အားကြီး၍တင်တို့စီတို့အလိုလျောက်သွား၏ဧဝံဂေလိတရားကိုဟောပြော၍အသင်းတော်အပေါင်းတို့၌ချီးမွမ်းခြင်းကိုခံရသောညီကိုလည်းတိတုနှင့်အတူငါတို့ဆေလွတ်ကြ၏ထိုညီမူကားသခင်ဖျား၏ဂုံအတရေတော်ကို၎င်းကိုစေတနာစိတ်ကို၎င်းငါတို့သည်ထင်ရှားစေ၍အသင်းတော်များ၏အလှူကျေးဇူးကိုပြုစုသည်အမှုမှာငါတို့နှင့်အတူသွားစေခြင်းဟာအသင်းတော်တို့သည်ရွေးကောက်၍ခံထားသောသူဖြစ်သည်ငါတို့သည်ထိုများစွာသောအလူကျေးစုကိုပြုစုရာတွင်အပြည့်တင်စရာအကြောင်းအလင်းမရှိစေခြင်းကတတိပြုကြ၏။သခင်ဖျားရှေ့တော်၌မကလူတို့ရှေ့၌တင့်တယ်လျောက်ပတ်သောအကျင့်ကိုကြံစီကြ၏။ထိုသူနှစ်ယောက်နှင့်အတူအခြားသောညီကိုလည်းဆေလွတ်ကြ၏။ထိုညီမူကားငါတို့သည်အရာရာ၌အဖန်ဖန်စုံစမ်း၍တည်သည့်အတိုင်းလုံးလပြုသောသူဖြစ်၏။ယခု၌တင်တို့ကိုအလွန်ယုံသောကြောင့်တာ၍လုံလပြု၏တိတုသည်အဘယ်သို့သောလူနည်းဟုတစုံတယောက်မေးလျင်ငါ၏အပေါင်းဖော်ဖြစ်၏တင်တို့အမှုကိုငါနှင့်အတူဆောင်ရွက်သောသူလည်းဖြစ်၏အခြားသောညီအကိုတို့မူကားအဘယ်သို့သောသူနည်းဟုမေးလျင်အသင်းတော်များ၏တမန်ဖြစ်ကြ၏ခရစ်တော်၏ဘုန်းအသည်လည်းဖြစ်ကြ၏ထို့ကြောင့်တင်တို့၏ချစ်ချင်းမြတ်တာကို၎င်းငါတို့သည်တင်တို့ကြောင့်ဝါကြွားခြင်းအကြောင်းကို၎င်းအသင်းတော်များမျက်မှောက်၌ထိုသူတို့အားထင်ရှားစွာပြကြလော
ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9တန်ရှင်းသူတို့ကိုလှုပ်ကြွေးခြင်း၏အမှုအရာများကိုတင်တို့အားငါရေး၍ကြားလိုက်သောအကျိုးမရှိအကြောင်းမူကားတင်တို့၏စေတနာစိတ်ကိုငါသိ၏တင်တို့၌ရှိသောထိုစေတနာစိတ်ကိုငါဝါကြွား၍အခါရပြည်သူပြည်သားတို့သည်မနစ်ကပင်အသင့်ရှိကြပြီဟုမာဂေဒေါနိလူတို့အားငါဆိုတတ်၏ထို့သောတင်တို့စေတနာစိတ်အားကြီးခြင်းအကြောင်းအရာသည်အများသောသူတို့ကိုနိုးစော်တိုက်တွန်းလေပြီသို့တော်လေငါတို့သည်တင်တို့ကိုဝါကြွားသောစကားသည်ဤအမှု၌အချီးနှီးမဖြစ်စေဘဲထိုစကားနှင့်အညီတင်တို့သည်အသင့်ရှိစေခြင်းကညီအကိုအချို့တို့ကိုငါစေလို့၏သို့မဟုတ်မာဂေဒေါနိလူတို့သည်ငါနှင့်အတူလာ၍တင်တို့သည်အသင့်မရှိကြသည်ကိုတွေ့လျင်တင်တို့ရှက်ကြလိမ့်မည်ဟုမဆိုဘဲငါတို့သည်ရဲရင်စွာဝါကြွားခဲ့ပြီးသည်ကိုအရှက်ခံရကြလိမ့်မည်ထို့ကြောင့်အထက်ကကြားပြောသောတင်တို့၏အလှကျေးဇူးသည်အနိုင်ထက်လူရသောဥစ္စာကဲ့သို့မဟုတ်အလှကျေးဇူးကဲ့သို့အသင့်ရှိစေခြင်းမှာညီကိုတို့သည်တင်တို့စီတို့အရင်သွားစေ၍ထိုအလှကျေးဇူးကိုအရင်ပြည့်စုံစေခြင်းမှာငါသည်မတိုက်တွန်းမဲမနေကောင်းဟုသဘောရှိ၏အနှဲငယ်သောမျိုးစေ့ကိုကျဲသောသူသည်စဘာအနှဲငယ်သာရိပ်ရမည်။များစွာကျဲသောသူသည်များစွာရိပ်ရမည်ဟုမှတ်ကြလော။လူတိုင်းကိုယ်အလိုအလျောက်လှူရ၏။နှမျောသောစိတ်နှင့်မလှူရ။မလှူဘဲမနေရဟုစိတ်ထင်နှင့်မလှူရ။အကြောင်းမူကားစေတနာစိတ်နှင့်လှူသောသူကိုသာဘုရားသခင်နှစ်သက်တော်မူ၏။ကျမ်းစာလာသည်ကားသူသည်စွန့်ကျဲပြီးစင်ရဲသောသူတို့အားပေးကမ်းပြီးသူ၏ဖြောင်းမတ်ခြင်းသည်အစဉ်အမြဲတည်တတ်၏ဟုလာသည်နှင့်အညီတင်တို့သည်အရာရာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစဉ်ရှိ၍ကောင်းသောအကျင့်အမျိုးမျိုးနှင့်အထူးသဖြင့်ပြည့်စုံမည်အကြောင်းအမျိုးစုံသောမင်္ဂလာကျေးဇူးနှင့်အထူးသဖြင့်ပြည့်စုံစေခြင်းကဘုရားသခင်တတ်နိုင်တော်မူ၏မျိုးစေ့ကျဲသောသူအားမျိုးစေ့ကို၎င်းအစာအာဟာရကို၎င်းပေးတော်မူသောသူသည်တင်တို့အားမျိုးစေ့ကိုပေး၍ပွားများစေတော်မူ၏တင်တို့ဤဖြောင့်မတ်ခြင်းကိုလည်းကြွယ်ဝစေတော်မူမည်ထို့သောတင်တို့သည်စေတနာစိတ်နှင့်အမျိုးမျိုးသောစွန့်ကြဲပေးကမ်းခြင်းအလို့ငါအရာရာ၌ကြွယ်ဝခြင်းရှိသည်ဖြစ်၍ငါတို့အားဖြင့်ဘုရားသခင်ယေရှုတော်ကိုကြီးမွန်းစွာအကြောင်းရှိလိမ့်မည်အဘယ်သို့နည်းဟုမူကားဤလှုပ်ကြွေးခြင်းအမှုသည်တန်ရှင်းသူတို့၏ဆင်းရဲခြင်းကိုမဆသည်သာမကဘုရားသခင်ယေရှုတော်ကိုကြီးမွန်းစွာအကြောင်းအများနှင့်ပြည့်စုံလျက်ရှိ၏။တင်တို့သည်ခရစ်တော်၏ဧဝံဂေလိတရားအလိုသို့ထင်ရှားစွာလိုက်ခြင်းအရာကို၎င်းထိုတန်ရှင်သူတို့မှစသောလူအပေါင်းတို့အားကြီးညိုသောစေတနာစိတ်နှင့်စွန့်ကြဲပေးကမ်းခြင်းအရာကို၎င်းသူတို့သည်အောင့်မေ့သောအခါဤလှုပ်ကြွေးခြင်းအမှု၏လက္ခဏာတည့်တည့်ကိုထောက်၍ဘုရားသခင်၏ယေရှုတော်ကိုကြီးမွန်းတတ်ကြ၏။တင်တို့၌ထူးမြတ်သောဘုရားသခင်ဂျေစုတော်ကိုလည်းသူတို့သည်ထောက်လျင်တင်တို့အဖို့လို့ငါဆုတောင်း၍အလွန်ချစ်ခင်မြတ်နိုးခြင်းစိတ်ရှိကြ၏ရော၍မကုန်နိုင်သောဘုရားသခင်ဂျေစုတော်ကိုအောင်းမေ၍ချီးမွမ်းခြင်းရှိစေတည်းကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး10တင်တို့ဤမျက်မှောက်၌နှိတ်ချခြင်းမျက်ကွယ်၌တင်တို့အမှုကိုစီရင်၍ရဲရင်ချင်းရှိသောငါပေါလုသည်ခရစ်တော်ဤနူးညံ့သိမ်မွေ့ဖြင်းညင်းတော်မူခြင်းကိုအကြောင်းပြု၍တင်တို့ကိုတောင်းပန်ပါ၏ငါတို့သည်ဇာတိပဂတိအလိုသို့လိုက်၍ကျင့်သောသူဖြစ်ကြသည်ဟုထင်မှတ်သောသူတို့အားငါကြံစီသောရဲရင်ချင်းအတိုင်းတင်တို့စီသို့ရောက်လာသောအခါထိုမြလောက်ရဲရင်ချင်းမရှိမီအကြောင်းငါတောင်းပန်ပါ၏အဘယ်ကြောင့်ဒီဟူမူကားငါတို့သည်လူဇာတိ၌ကျင်လေတော်လဲဇာတိပဂတိအလိုသို့လိုက်၍စစ်တိုက်ကြသည်မဟုတ်ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ဘုရားသခင်တကောတော်အားဖြင့်မြို့ယိုမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏ထိုလက်နက်အားဖြင့်လူတို့၏အကြံစီတို့ကို၎င်းဘုရားသခင်ကိုတည်သောပညာကိုစီးတာသောမာမာနရှိသည်များတို့ကို၎င်းနှိတ်ချမောက်လံ၍
ခတ်သိမ်းသောစိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်စေကြ၏သင်တို့၏နားထောင်ခြင်းအမှုသည်ပြည့်စုံပြီးမှနားမထောင်ဘဲနေသောသူအပေါင်းတို့ကိုဒဏ်ပေးခြင်းကငါတို့သည်အသင့်ရှိကြ၏မျက်နာကိုယ်သာကြည့်မှကြသလားအကျဉ်သူကငါသည်ခရစ်တော်၏လူဖြစ်သည်ဟုမိမိ၌ဆွဲလန်းခြင်းရှိ၏ထိုသူသည်ခရစ်တော်၏လူဖြစ်သည်ကဲ့သို့ငါတို့လည်းခရစ်တော်၏လူဖြစ်ကြောင်းကိုတပံအလိုလျောက်ရှင်ကျင်သိမှရှိသင်တို့ကိုပယ်ရှင်ဖြစ်စည်းခြင်းအလိုငါမဟုတ်တိဆောက်ခြင်းအလိုငါသခင်ဖျားသည်ငါတို့၌အပ်ပေတော်မူသောတကောကိုငါသည်တာ၍ဝါကြွားတော်လဲရှက်ကြောက်เสียအကြောင်းမရှိငါရွေး၍ပေးလိုက်သောစာအားဖြင့်သာတင်တို့ကိုချင်းချောက်တကဲ့သို့ငါမပြုလိုအကြောင်းမူကားထိုသူဤစာသည်လေးလံသောစာတကောနှင့်ပြည့်စုံသောစာဖြစ်၏ကိုယ်တိုင်ရှိလျင်မူကားတတ္တိမရှိသောသူအချီးနီးသောစကားကိုပြောသောသူဖြစ်သည်ဟုဆိုတတ်သောသူရှိ၏ငါတို့သည်ကိုယ်တိုင်မရှိ၍စာ၌ပါသောစကားအားဖြင့်ဖြစ်တကယ်သို့ကိုယ်တိုင်မျက်မှောက်ရှိသောအခါအမှုအားဖြင့်ဖြစ်လိမ့်မည်ဟုထိုသူသည်ရှင်ကျင်သိမှရှိကိုကိုကိုချီးမွမ်းသောသူတို့နှင့်ရေတွက်ဝင်ခြင်းကို၎င်းပြိုင်နိုင်ခြင်းကို၎င်းငါတို့မပြုဝင်ထိုသူတို့သည်အချင်းချင်းတယောက်နှင့်တယောက်ခိုင်းနိုင်ခြင်းပြိုင်နိုင်ခြင်းကိုပြု၍ပညာမဲ့ဖြစ်ကြ၏ထိုမှတပါကိုငန်ကိုတာကိုလုံကျူး၍ပြူသောအမှုအရာကိုငါတို့ဝါကြွားခြင်းမရှိဘူး။ဘုရားသခင်ဝေငှတော်မူသောအငန်းအတာဤအတိုင်းအရှိအတွင်းတွင်ပြူသောအရာကိုသာဝါကြွားခြင်းရှိဝန်၏။ထိုအတိုင်းအရှိသည်တင်တို့တိုင်အောင်ပင်မိသည်။တင်တို့တိုင်အောင်မမိလျင်ငါတို့သည်လုံကျူး၍ပြူကြသည်မဟုတ်။အကြောင်းမူကားခရစ်တော်၏ဧဝံဂေလိတရားကိုဟောပြော၍တင်တို့ရှိရာတို့တိုင်အောင်ရောက်ကြပြီငါတို့သည်ကိုငန်းကိုတာကိုလွန်ကျူး၍သူတို့ဘာအလုတ်ထဲသို့ဝင်ချင်းကြောင့်ဝါကြွားလိရှိကြသည်မဟုတ်ထို့သောသူငန်းသူတာအတွင်းတွင်ပြင်ဆင်ပြီးသောအမှုအရာကိုဝါကြွားခြင်းမရှိဘဲတင်တို့ပြည်တစ်ဖက်သို့ကူ၍ဧဝံဂေလိတရားကိုဟောပြောရသောအခွင့်ရှိစေခြင်းကတင်တို့၏ယုံကြည်ခြင်းပါရမီရင့်ပြီးမှငါတို့၏အငန်းအတာသည်အလွန်ကြွယ်ဝန်းမြီဟုမျော်လင့်ခြင်းရှိ၏တို့ဖြစ်၍ဝါကြွားသောသူမြီဒီကသခင်ဖျား၌သာဝါကြွားစေအကြောင်းမူကားကိုကိုကိုချီးမွမ်းသောသူသည်ဝန်ခံတော်မူသောသူဖြစ်သည်မဟုတ်သခင်ဖျားချီးမွမ်းတော်မူခြင်းကိုခံရသောသူသာလျှင်ဝန်ခံတော်မူသောသူဖြစ်သည်ကိုရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး17ငါမိုက်မဲသောအပြစ်ကိုတင်တို့သည်ခဏတီးခံစေခြင်းကငါအလိုရှိ၏ခဏတီးခံကြပါလောအကြောင်းမူကားငါသည်တင်တို့ကိုတီလာနှင့်ပြည့်စုံသောတတို့သမီးကညာကဲ့သို့ခရစ်တော်အားဆက်အံ့သောငါတင်တို့ကိုလင်းတူးနှင့်ထိမ်းများဆောင်နှင်းပြီးသောကြောင့်ဘုရားသခင်အလိုတော်အတိုင်းစိုးရိမ်သောစိတ်နှင့်တင်တို့ကိုစောင့်ရှောက်လျက်နေ၏ငွေသည်မိမိပြည့်ရဲ့အားဖြင့်ဧဝကိုလဲစားတကဲ့သို့တင်တို့သည်စိတ်ဆွေးမြစ်ယိုယွင်း၍ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောင်းမည်ဟုစိုးရိမ်ခြင်းရှိ၏တင်တို့ရှိရာသို့ရောက်လာသောသူသည်ငါတို့မဟောမပြောသေးသောယေရှုတပါးကိုဟောပြောတော်၎င်းတင်တို့သည်မခံရသေးသောဝိညာဉ်တော်တပါးကိုခံရတော်၎င်းနားမထောင်သေးသောဧဝံဂေလိတရားစကားကိုနားထောင်တော်၎င်းထိုသူကိုတီးခံကောင်း၏ငါသည်အကြီးဆုံးသောတမန်တော်အောက်အလင်းမရုပ်သည်ကိုငါသဘောရှိ၏။စကားအားဖြင့်လူရိုင်းဟုတ်တော်လဲပညာအားဖြင့်လူရိုင်းမဟုတ်။တင်တို့တွင်အရာရာ၌ငါတို့သည်အစဉ်ကိုကိုကိုထင်ရှားစွာပြကြပြီ။တင်တို့ကိုချီးမြှောက်ခြင်းကကိုကိုကိုနှိတ်ချလျက်ဂျေစုဆတ်ခြင်းကိုမခံဘဲတင်တို့အားဖျားသခင်၏ဧဝံဂေလိတရားကိုဟောပြောသည့်အရာမှာငါသည်အပြစ်ရှိသလော။တင်တို့အမှုကိုဆောင်ရွက်မိအကြောင်းအခြားသောအသင်းတော်များပေးသောဇေယိတ်ကိုငါခံ၍သူတို့ကိုလူယူရာသို့ရောက်လေပြီတကားတင်တို့နှင့်အတူရှိနေ၍တစုံတစ်ခုကိုလိုသောအခါအဘယ်သူကိုမျှငါမနှောက်ယှက်အကြောင်းမူကားမာကေဒေါနီပြည်ကလာသော
ညီ အကို တို့ သည် ငါ လို သမ ျာ ကို ပေး ကြ၏ တင် တို့ ကို အလင်း မ နောက် ရှက် ပဲ တတိ နှင့် နေ ခဲ့ ပြီ နောက် ၌ လည်း တတိ နှင့် နေ ဦး မည် ခရစ် တော် ၏ သစ္စာ တရား သည် ငါ ၌ ရှိ သည် ဖြစ် ၍ အခါရ ပြည် များ တို့ ၌ ဤ တို့ ငါ ဝါ ကြွား သည် အမှု ကို အဘယ် သူ မျှ မ ရှိ တာ ရ အဘယ် ကြောင့် နီး တင် တို့ ကို ငါ မ ချစ် တလော ဖျား သခင် တည် တော် မူ၏ अख्वें या लो दो तु रो दी अख्वें मया सेजें गा लगाओं वा ज्वा चें या नाय तेन रो दी गा गे दो ठें श्या स्वा फिर सेजें गा लगाओं गा प्यु गे भी दी अटाएं असें प्यु ओमी अचाओ मुगा थो तु रो दी मैसा तमान रो फिर जाई ख्रिस्तो ई तमान फिर यां साओं ये ले भ्या तत तो अमु साओं फिर जाई ई अमु दी आं ओ बवे फिर दी महो सारां बिन लिन लिन दो कांगिन तमान फिर यां साओं दत ई तो फिर तु इसी लैफ मत ချင်းတရားကိုဟောပြောသောဆရာဖြစ်ရောင်ဆောင်ရင်အဘယ်ဆိုပွဲရှိသနည်းသူတို့ဒီကိုကျင့်သောအကျင့်တိုင်းနောက်ဆုံး၌အကျိုးဖြစ်ကိုခံရကြလက်တန်တဖန်ငါဆိုဒီကငါကိုသူယူဖြစ်သည်ဟုအဘယ်သူမျှမထင်စေနှင့်သို့မဟုတ်ငါဝါကြွားเสียအခွင့်အနှဲငယ်ရှိစေခြင်းကငါကိုသူယူခဲ့သူမှ၍တီးခံကြလော့ဤသို့ငါပြောသောစကားမှာသခင်ဖျားဤနီးတူ ငါပြောသည်မဟုတ်သူယူခဲ့သူရဲရင်စွာဝါကြွားလျက်ပြောဆိုလူများတို့သည်လောကီအချင်းအရာ၌ဝါကြွားသောကြောင့်ငါသည်လည်းဝါကြွားရ၏တင်တို့သည်လိမ်မာသောသူဖြစ်သောကြောင့်သူယူတို့ကိုစေတနာစိတ်နှင့်တီးခံကြ၏သူတို့ဘာသည်တင်တို့ကိုကြုံခံစေခြင်းရောင်းရစားခြင်းဥစ္စာကိုလူယူခြင်းယံတွေ့ခြင်းပါပုတ်ခြင်းကိုပြုလျင်တင်တို့သည်တီးခံကြ၏ ငါတို့သည်အစွမ်းတတ္တိမရှိဟုကဲ့ရဲ့ခြင်းကိုအမှတ်ပြု၍ငါပြော၏အကျဉ်းအရာကိုသူတပါးမိဝဲ၍ရဲရင်ဤထိုအရာကိုငါမိဝဲ၍ရဲရင်ခြင်းရှိ၏ဟုသူယူခဲ့သူငါဆို၏သူတို့သည်ဟေဘဲလူဖြစ်ကြသလောငါသည်လည်းဖြစ်၏သူတို့သည်အီသေလလူဖြစ်ကြသလောငါသည်လည်းဖြစ်၏ သူတို့သည်ခရစ်တော်၏ဓမ္မဆရာဖြစ်ကြသလောငါသည်အထူးသဖြင့်ဖြစ်၏ဟုသူယူခဲ့သူဆိုရ၏ပင်ပန်းစွာအမှုကိုအထူးသဖြင့်ဆောင်ရွက်တော်သူရိုက်ပုတ်ခြင်းထောင်ထဲ၌လောင်ထားခြင်းကိုအထူးသဖြင့်ခံရတော်သူသေဘေးနှင့်အကျဉ်းချင်းတွေ့ကြုံတော်သူဖြစ်၏ငါးချိန်မြောက်အောင်ယုဒလူတို့လက်တွင်ဒံကျက် 40တခုယုတ်ငါခံခဲ့ရပြီသုံးချိန်မြောက်အောင်ချိန်လုံးနှင့် ရိုက်ချင်းကိုလကောင်းတကြိမ်ခဲနှင့်ပြစ်ချင်းကိုလကောင်းငါခံရပြီ။သုံးကြိမ်မြောက်အောင်တင်းပေါ်ပြက်ချင်းကိုခံရပြီ။ဒီနေ့နှင့်တညပလုံးပင်လေတဲမှာနေရပြီ။အကျဉ်းချင်းဒေသစာလီလဲ့လေပြီ။မြစ်ကိုကူးသောဘေးဓမြတိုက်သောဘေးအမျိုးသားချင်းပြုသောဘေးတပါးအမျိုးသားပြုသောဘေးမြို့ရွာ၌ရောက်သောဘေးတောနိုင်ရောက်သောဘေးပင်လေဘေး ညီအကိုဖြစ်ရောင်ဆောင်သောသူတို့ပြုသောပြီးဤဘေးများကိုငါတွေ့ခဲ့ပြီ။ပင်ပန်းစွာအမှုဆောင်ရွက်ခြင်းအကျိန်များစွာမအိပ်ဘဲစောင့်နေခြင်းမုတ်သိမ့်ခြင်းရင်ငတ်ခြင်းအကျိန်ကျိန်အစာရှောင်ခြင်းအချမ်းအအေးခံရခြင်းအဝတ်အချီးစီးရှိခြင်းဤဆင်းရဲခြင်းများကိုငါခံခဲ့ပြီ။ထိုအပမှုမှတပါအသင်းတော်အပေါင်းတို့ကိုစိုးရိမ်သောစိတ်နှင့် ကြည့်ရှုပြုစုရွေးနေတိုင်းအစဉ်နောက်ဆက်ခြင်းကိုငါခံရ၏ငါမနွမ်းရည်ပဲအဘယ်သူနွမ်းရည်တည်းငါသည်စိတ်မပူပန်ပဲအဘယ်သူဖောက်ပြန်တည်းငါသည်မဝါကြွားပဲမနေရသည်မှန်လျင်ကိုနွမ်းရည်သောအဖြစ်ကိုသာအကြောင်းပြု၍ငါဝါကြွားမည်ငါသည်မူသာမပြောသည်ကိုထာဝရမင်္ဂလာရှိတော်မူသောငါတို့သခင်ယေရှုခရစ်၏သမီးတော်ဖျားသခင်တည်တော်မူ၏ ဓမ္မသက်မြို့၌အာရိတမင်းကြီးခန့်ထားသောမြို့ဝန်သည်ငါကိုဖမ်းဆီးခြင်းကအလိုရှိ၍ဓမ္မသက်မြို့ကိုစောင့်စင်တွင်တပည့်တော်တို့သည်ငါကိုတောင်း၌ထည့်ပြီးလျင်ပြတင်းပေါက်မှထုတ်၍မြို့ယူအပေါ်ကလျှောချသည်ဖြင့်ထိုမြို့ဝန်လက်မှငါပြေး၍လွတ်ရ၏ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး 17 ငါသည်ဝါကြွားခြင်းကိုမပြုသင့်လျင်သခင်ပြားပြတော်မူသောထူးဆန်းသောယူပါယုန်နှင့်ဗျာဒိတ်တော်များကို
တဖန်ငါပြောအုံးမည်တဆက်လေးနှစ်အထက်ကခရစ်တော်ဤတပည့်ဖြစ်သောလူတယောက်ကိုတတိယကောင်းကင်သို့တိုင်အောင်ချီးဆောင်သည့်အကြောင်းကိုငါသိ၏ထိုအခါသူ၌ကိုယ်ခန္ဓာပါသည်မပါသည်ကိုငါမသိဖျားသခင်သိတော်မူ၏ထိုသူသည်ပရတိသူဘုံသို့ချီးဆောင်ခြင်းကိုခံရ၍လူမပြောအမပြောနိုင်သောစကားကိုကြားသည့်အကြောင်းကိုငါသိ၏ထိုအခါကိုယ်ခန္ဓာပါသည်မပါသည်ကိုငါမသိဖျားသခင်သိတော်မူ၏ထိုသို့သောသူကိုဝါကြွားမည်နွမ်းဤအားနှင့်ချင်းမှတပါကိုယ်ဂုံကိုမဝါကြွားဝါကြွားခြင်းကအလိုရှိလျင်သူယူဖြစ်သည်မဟုတ်အကြောင်းမူကားငါသည်ဟုတ်မှန်စွာပြောတတ်၏တစုံတယောက်သောသူသည်ငါကိုမြင်သည်ထက်ငါသတင်းကိုကြားသည်ထက်ငါကိုသာ၍မထင်စေခြင်းကငါမပြောဘဲနေ၏ငါခံရသောဗျာဒိတ်တော်အလွန်ထူးမြတ်၍ငါသည်ထောင်လွှားသောစိတ်မရှိစေခြင်းကငါကိုဒဏ်ခတ်သောစာတန်၏တမန်ကြီးဟုသောငါကို၌စူးသောစူးကိုပေးတော်မူထိုဆင်းရဲခြင်းနှင့်လူမိအကြောင်းသုံးချိန်မြောက်အောင်သခင်ဖျားကိုငါဆုတောင်း၍အတနာတော်ခံပြီးလျင်ငါကျေးဇူးသည်တင့်အဖို့လောက်ပေ၏ငါတကိုယ်သည်အားနည်းခြင်းအဖြစ်၌စုံလင်တတ်သည်မိန်တော်မူ၏ထိုကြောင့်ခရစ်တော်၏တကိုယ်သည်ငါအပေါ်၌ကျင်းဝှမိအကြောင်းငါကိုယ်၌အားနည်းခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကတာ၍ငါအလိုရှိ၏ထိုဖြစ်၍ခရစ်တော်ကြောင့်ခံရသောအာနယ်ခြင်း၊ကဲ့ရဲ့ခြင်း၊ဆင်းရဲခြင်း၊ညှင်းဆဲနှိပ်စက်ခြင်း၊ကြက်တီးစွာသောဒုက္ခဝေဒနာခံခြင်းတို့ကိုငါနှစ်သက်၏။အကြောင်းမူကားငါသည်အာနယ်သောအခါတကောနှင့်ပြည့်စုံလျက်ရှိ၏။ငါသည်ဝါကြွားတတ်သောသူယူဖြစ်သလော။ထို့သောဖြစ်လျင်သင်တို့သည်ငါကိုအနိုင်အထက်ဖြစ်စေကြပြီ။အဘယ်သို့နည်းဟုမူကားသင်တို့ချီးမွမ်းခြင်းကိုငါခံသင့်၏ငါသည်ဘာမျှမဟုတ်တော်လဲအကြီးဆုံးသောတမန်တော်အောက်အလင်းမယုတ်မညံ့အကယ်စင်စစ်သီးခံခြင်းနှင့်တကွနမိတ်လက္ခဏာအံပွေသောအမှုထူးဆန်းသောတကောများအားဖြင့်တမန်တော်၏လက္ခဏာတို့ကိုသင်တို့တွင်ထင်ရှားစွာပြပြီငါသည်သင်တို့ကိုမနှောက်ယှက်သောအရာတစ်ခုကိုထားလျင်သင်တို့သည်အခြားသောအသင်းတော်ထက်အဘယ်သို့ယုတ်ညံ့သနည်းထို့သောငါပြစ်မာသောအပြစ်ကိုသီးခံကြလော။ဤတတိယအချင်းတင်တို့စီတို့သွားခြင်းကငါသည်အသိရှိ။တင်တို့ကိုနောက်ရှက်မည်ဟုအကြံမရှိ။တင်တို့အဥ္စာကိုငါရှာသည်မဟုတ်။တင်တို့ကိုသာရှာ၏။သားသမီးတို့သည်မိဘအတွက်အဥ္စာကိုစီးပူရသည်မဟုတ်။မိဘတို့သည်သားသမီးတို့အတွက်စီးပူရ၏။ငါသည်တင်တို့ကိုချစ်ချင်းမြတ်တာစိတ်တိုးပွားသည့်အတိုင်းတင်တို့သည်ငါ့ကိုချစ်ချင်းမြတ်တာစိတ်ဆုပ်ယုပ်တော်လဲတင်တို့စိတ်ဝိညာဉ်အကျိုးအလုံးကငါသည်ကိုယ်ဥစ္စာကို၎င်းကိုယ်ကို၎င်းကုံစေခြင်းကအလွန်စေတနာရှိ၏တင်တို့ကိုငါမနှောက်ယှက်သည်မန်စေတော့သို့တော်လဲနေမာသောသူဖြစ်၍ပရိယေအားဖြင့်တင်တို့ကိုဖမ်းဆီးပြီဟုဆိုလျင်အစုံတယောက်သောသူကိုတင်တို့စီတို့စေလွတ်၍တင်တို့ဤဥစ္စာကိုပြည့်ရဲ့အဖြစ်ငါယူသလောတိတုသည်တင်တို့စီတို့သွားမိအကြောင်းငါတောင်းပန်၍သူနှင့်တကွအခြားသောညီတယောက်ကိုဆီလွတ်၏တိတုသည်ပြည့်ရဲ့အဖြစ်တင်တို့ဤဥစ္စာကိုယူသလောငါတို့သည်စိတ်သဘောချင်းတူ၍ကြင့်ကြမည်မဟုတ်လောတလန်းဒီလိုက်ကြမည်မဟုတ်လောကဖန်တုံငါတို့သည်တင်တို့ရှိ၌ကိုအပြစ်ဖြေစရာစကားကိုပြောသည်ဟုထင်ကြသလောခရစ်တော်ကိုထောက်၍ဘုရားသခင်ရှေ့၌ငါတို့ပြောကြ၏ချစ်သူတို့ငါတို့ပြုသည်မြမှာတင်တို့ကိုတီဆောက်ခြင်းအလုံးငါပြုကြ၏ငါရောက်လာသောအခါတင်တို့သည်ငါနှစ်သက်သောသူမဖြစ်ငါသည်လည်းတင်တို့မနှစ်သက်သောသူဖြစ်မည်ဟု၍၎င်းတင်တို့၌ရန်တွေ့ခြင်းဂုံပြိုင်ခြင်းအမျက်ထွက်ခြင်းငင်းခုန်ခြင်းသူအသေးရေကိုရှုတ်ချခြင်းချောဆားခြင်းမာနထောင်လွှားခြင်းအချင်းချင်းအမှုလှုပ်ခြင်းဖြစ်မည်ဟု၍၎င်းအထက်ကပြစ်မာ၍ညစ်ညူးစွာကြင်ကျင်မတရားသောမိထုံ၌မိဝဲခြင်းကိလေသာလွန်ကျူးခြင်းအမှုတို့ကိုပြုမိ၍ယခုတိုင်အောင်နောင်တမရသောသူအများကြောင့်ငါစိတ်မသာညှိတွားရသဖြင့်တင်တို့ရှိ၌ဖျားသခင်သည်ငါကို
နှိတ်ချတော်မူမည်ဟူ၍၎င်းစိုးရင်ချင်းရှိ၏ကိုရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး13ဤတတိယအကျိန်တွင်သင်တို့စီတို့ငါလာမည်ဖြစ်၍တက်တေခံ2ဦး3ဦးအားဖြင့်စကားရှိသမျှတို့သည်တည်ရလိမ့်မည်တဖန်ငါရောက်လာလျင်သင်တို့ကိုမတနာရဟုပြစ်မှားသောသူမှဆ၍ကျွင်းသောသူအပေါင်းတို့အားအထက်ကငါပြောသည်သာမကယခုပင်သင်တို့နှင့်အတူမရှိတော်လဲတဖန်ရှိပြီတကယ်သို့ငါပြောနေ၏သင်တို့တွင်အားနည်းတော်မူအားကြီးတော်မူသောခရစ်တော်သည်ငါ၌ဗျာဒိတ်ပြတော်မူခြင်းတည်းတည်းကိုသင်တို့သည်ရှာသောကြောင့်ငါရောက်လာသောအခါမတနာရအကြောင်းမူကားထိုခရစ်တော်သည်အားနည်းခြင်းနှင့်လက်ဝါကတ်တိုင်မှာအသေးခံတော်လဲဗျာသခင်တကိုးတော်နှင့်အသက်ရှင်တော်မူ၏ငါတို့သည်လည်းခရစ်တော်၏နည်းတူအားနည်းတော်လဲသင်တို့တွင်ပြတော်ဗျာသခင်တကိုးတော်အားဖြင့်ခရစ်တော်နှင့်အတူအသက်ရှင်ခြင်းရှိကြလိမ့်မည်သင်တို့သည်ယုံကြည်ခြင်း၌တည်သလားမတည်သလားဟုကိုယ့်ကိုယ်ကိုစစ်ကြောကြလောကိုယ့်ကိုယ်ကိုစုံစမ်းကြလောအစ်စ်မခံနိုင်သောသူမမှန်လျေယေရှုခရစ်သည်သင်တို့၌တည်တော်မူသည်ဟုကိုယ့်အကြောင်းကိုကိုယ်မသိကြသလားငါတို့သည်အစ်စ်ခံနိုင်သောသူဖြစ်သည်ကိုသင်တို့သိကြလိမ့်မည်ဟုငါထင်မှတ်မျှော်လင့်ခြင်းရှိ၏ငါတို့သည်အစ်စ်ခံနိုင်ကြောင်းကိုထင်ရှားစေခြင်းကငါအလိုရှိသည်မဟုတ်အစ်စ်မခံနိုင်သောသူကဲ့သို့ထင်တော်လဲသင်တို့သည်ကောင်းမွန်စွာကျင့်စေခြင်းကမကောင်းသောအကျင့်တစ်စုံတစ်ခုကိုမျှမကျင့်မီအကြောင်းငါသည်ဖျားသခင်ကိုဆုတောင်းပတနာပြု၏ငါတို့သည်တမာတရားကိုစီးတားခြင်းကအလင်းမတတ်နိုင်ကြတမာတရားဘက်၌နေ၍သာတတ်နိုင်ကြ၏ငါတို့သည်အားနည်း၍သင်တို့သည်အားကြီးသောအခါငါတို့သည်ဝမ်းမြောက်ခြင်းရှိကြ၏သင်တို့သည်စုံလင်ပြီးအကြောင်းကိုသာအလိုရှိကြ၏ထို့ကြောင့်ပယ်ရှင်းဖြည့်ဆည်းခြင်းအလိုငါမဟုတ်တိဆောက်ခြင်းအလိုငါသခင်ဖျားသည်ငါ၌အပ်ပေးတော်မူသောတကားရှိသည့်အတိုင်းငါသည်ရောက်လာသောအခါပြင်းစွာသောဒဏ်ကိုမပေးလို၍ယခုပင်သင်တို့နှင့်ကွာဝေးသေးသည့်ကာလဤသို့ငါရေးလိုက်၏ကျွင်းသေးသောစကားဟူမူကားညီကိုတို့တင်တို့၌မင်္ဂလာရှိပါစေသောစုံလင်ခြင်းတက်တာဝမ်းမြောက်ခြင်းရှိကြလောစိတ်တညီတညွတ်တီးဖြစ်၍အချင်းချင်းအသင့်အတင့်နေကြလောတို့ဖြစ်၍မေတ္တာကို၎င်းအသင့်အတင့်နေခြင်းချမ်းသာကို၎င်းပေးတော်မူသောဖျားသခင်သည်တင်တို့နှင့်အတူရှိတော်မူလတံအချင်းချင်းတယောက်ကိုတယောက်တန့်ရှင်းသောနန်းချင်းနှင့်နှုတ်ဆက်ကြလောတန်ရှင်းသူအပေါင်းတို့သည်သင်တို့ကိုနှုတ်ဆက်ကြ၏သခင်ယေရှု၏ဂျေစုတော်၎င်းဖျားသခင်၏မြစ်တာတော်၎င်းတန်ရှင်းသောဝိညာဉ်တော်၏မိတ္တဟာယတော်၎င်းသင်တို့အပေါင်း၌ရှိစေသတည်းအာမင်